everyone, my name is Hitamute. I'm 10 years old. Today I talk a story. The story name is The Lion and the Rabbit. Okay, let's start the story. Once upon a time, there is a cruel lion in the forest. The lion is hunt many animals every day. The animals are afraid that lion. One day, the animals are sad. The cruel lion is hunt every day. So, every day, many animals are dead. It's not good. So, every day, one animal go to the lion for dinner. The animals are agreed. The lion is agreed too. But the lion say, one day that animal is go to me. So I heal that animal. So every day, one animals are go to the lion for death. One day it's turn for the rabbit. But the rabbit come too late. So the lion is very angry. Why are you late? The lion said. The rabbit is sad. Sorry, lion. I see another lion in the street. He said, I'm a king in the forest, so I'm scary and I running and hide. Sorry for late. Then the lion is very angry now. No, I am a one king of in the forest. You know where is that lion? I attack this lion. And the rabbit say, oh, I know. Can we be? And they go to the middle of the forest. There is a wall. And the rabbit say, see, in the wall, the lion is in the wall. And the lion is so. When the lion is so, he saw a face same of his feet. And he think a moment and he jumped to the wall. He can't came out. And oh, there is a rabbit trick. Oh, the rabbit is clever. So finally the lion is there. I think the rabbit is clever. I want like this. Okay, the story is end. Thank you very much, guys. Bye. တရားသမအကျင့်မြန်မာနိုင်ငံလုံးဆိုင်ရာသုတဆောင်လေဗုဒ္ဓဝင်ရေးဖြည့်ပူဇော်ပွဲဗဟုအဆင့်မှာဒုတိယဆုရရှိခဲ့တဲ့မကွေးမြို့မှာမတ်ဟေတာမြို့ထက်အားမကွေးတိုင်းဒေသကြီးဆိုရဖွဲ့မှဂုဏ်ပြုချင်းမြင့်ပွဲခမ်းနားကိုဇွန်လ23ရက်နေ့ကမကွေးမြို့အောင်မြေရတနာပရိယတ်တီစာသင်တိုက်မှာကျင်းပခဲ့ပါတယ်။တရင်ပြည်စုံကိုမကွေးတရင်ဌာနခွဲမှဆက်လက်တင်ပြပေးမှာဖြစ်ပါတယ်ရှင်။တေရသမအကျိန်မြန်မာနိုင်ငံလုံးဆိုင်ရာသုတဆောင်လင်ဗုဒ္ဓဝင်ရေးဖြည့်ပူဇော်ပွဲဗဟိုအဆင့်ဒုတိယဆုရရှိသူကမကွေးတိုင်းဒေသကြီးမကွေးမြို့မှာမဟေတာမြို့ထက်ဖြစ်ပြီးလက်ရှိမှာတော့အခြေခံပညာဂရိတ်8ကိုတက်ရောက်နေတဲ့ကျောင်းသူတအူးဖြစ်တယ်လို့သုတဆောင်လင်ဗုဒ္ဓဝင်စာမေးပွဲဗဟိုအဆင့်မှာဒုတိယဆုရရှိခဲ့တာဖြစ်ပါတယ်အခုလိုဒုတိယဆုရရှိခဲ့တဲ့အတွက်မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှဂုဏ်ပြုချီးမြှင့်တဲ့အနေနဲ့ငွေကျပ်350ချီးမြှင့်ခဲ့တာလည်းဖြစ်ပါတယ်ဘုန်းတို့ရဲ့သုတဆောင်လင်ဗုဒ္ဓဝင်တင်နန်းက2025မှာစပြီးတော့ဖွင့်တာဆိုတော့ဒီနေ့2026ဒုတိယအကြိမ်မြောက်မှာခုလိုပဲထူးထူးချွန်ချွန်နဲ့လေရန်ဘိုးအဆင့်မှာဒုတိယအဆင့်ထိအောင်မြင်မြင်နဲ့ဖြစ်မြောက်တာဖြစ်တဲ့အတွက်ဘုန်းတို့ရဲ့တိုင်းကိုစားရောကျောင်းတိုင်းကကိုစားရောအထူးပဲဝမ်းမြောက်ပါတယ်သုတဆောင်လင်ဗုဒ္ဓဝင်တင်နန်းကအလေရန်အဆင့်ရှိတယ်မူလတန်းအဆင့်ရှိတယ်
မူလတန်းအဆင့်ကြတော့10နှစ်ကနေ12နှစ်ခွဲအထိမူလတန်းအဆင့်သတ်မှတ်ထားတယ်အလယ်တန်းအဆင့်ကြတော့12နှစ်ခွဲကနေ15နှစ်ခွဲအထိဘုံဘုံတို့သတ်မှတ်ထားတယ်ပေါ့လေအဲ့လိုသတ်မှတ်ထားတဲ့အရေးချင်းနဲ့ပြည့်စုံတဲ့တားငယ်နေမိငယ်ဆိုလို့ရှိရင်ဘုံဘုံတို့လက်ခံဖို့အစီအစဉ်ရှိပါတယ် ပထမဆုံးသမီးတို့မြို့နယ်ရှင်ပြိုင်တဲ့အခါမှာကျောင်းသားခိုင်စာအုပ်ကိုတိတိကျကျလေ့လာခဲ့ရပါတယ်။တိုင်းစစ်မှာဆိုရင်တော့သူကဓမ္မတိုက်ခံမေကွန်းအပြင်တရုတ်ထက်စစ်မှာပါလာတာဖြစ်တဲ့အတွက်သမီးတို့ပါဠိရေးသားကိုပါလေ့ကျင့်ခဲ့ရပါတယ်။ဘိုးစေးရောက်တဲ့အခါမှာဆိုရင်တော့ကဏ္ဍစုံပါဝင်ခဲ့ပြီးတော့ Quico Test တရုတ်ထက်စစ်အပြင်သမီးတို့စကားနှုတ်ဖြာတရားဖြစ်စီဆိုတဲ့အစီအစဉ်ပါဝင်ခဲ့တာဖြစ်တဲ့အတွက်ကြောင့်သမီးတို့ကြားပန်းစကားပြောနည်းအပြင်စင်တင်မေးဖြေတွေအမြန်မေးမြန်ဖြေတွေကိုလည်းလေ့ကျင့်ပြင်ဆင်ခဲ့ရပါတယ်ရှင်ဗုဒ္ဓဝင်လိလာခြင်းကသမီးတို့ဗုဒ္ဓဘာသာဝင်တယောက်အနေနဲ့သိထားတဲ့ဒီဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရတဲ့အပြင်ကိုယ်အတွက်ကျင့်တဲ့နဲ့ကျင့်ဝတ်တွေစိတ်ကောင်းဘလို့ထားရမယ်လူတစ်ယောက်နဲ့တစ်ယောက်ကိုဘလို့ဆက်ဆံရမယ်စတဲ့လူဘဝမှာจิตသုံးတဲ့နဲ့ကျင့်ဝတ်သိက္ခာရဲ့အကြောင်းကိုလည်းသင်ကြားရတာဖြစ်တဲ့အတွက်အကျိုးကျေးဇူးအများကြီးရှိပါရဲ့ရှင်သုဒ္ဓဆုံလင်ဗုဒ္ဓဝင်စာမေးပွဲဗဟိုအဆင့်ဒုတိယဆုရရှိတဲ့လက်ဟေတာမျိုးထက်အောင်မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှဘုံပြုကြီးမြင့်ပွဲမှာတော့သုဒ္ဓဆုံလင်ဗုဒ္ဓဝင်စာမေးပွဲဗဟိုအဆင့်မူလာတန်းမှာတနိုင်ငံလုံးဆဋ္ဌမရရှိသူအလေတန်းအဆင့်ဗုဒ္ဓဝင်သားဝိတာရတဘွဲရရှိသူများသုဒ္ဓဆုံလင်ဗုဒ္ဓဝင်စာမေးပွဲတိုင်းဒေသကြီးအဆင့်မူလာတန်းပထမဒုတိယနဲ့တတိယဆုရရှိသူများတိုင်းဒေသကြီးအဆင့်မူလာတန်းဘုံတူအောင်ចောင်းသားចောင်းသူများကိုလည်းဘုံပြုချီးမြှင့်ငွေများချီးမြှင့်ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတော့မကွေးသတင်းဌာနခွဲကပေးပို့ထားတာဖြစ်ပါတယ်ရှင်ပထမရတဲ့တငယ်ချင်းတက်လဲဝမ်းသာတယ်။ဘာဖြစ်ဖြစ်ကိုတမတ်နဲ့ဒီဒုတိယဆုရသွားရဲဆိုရင်လည်းနည်းနည်းတော့ဝမ်းနေမိတယ်။ဒါပေမဲ့ပါတုဒရရဲဆိုတော့အရန်ကိုပျော်မိပါရဲ့ရှင့်။ဟုတ်တယ်တမတ်သေးဆိုတော့ငါဘယ်နေရာများအားနေသွားလဲ။ဘာဖြစ်သူကောင်းဆုံးကြိုးစားလို့နေမှာကိုရနိုင်တဲ့အကောင်းဆုံးကြိုးစားမှုဆိုရဲစိတ်ကလေးနဲ့ပဲဖြည့်သိမ့်ပါရဲ့ရှင့်။တမတ်သေးနဲ့တော့ညီမလေးရဲ့ဘယ်လိုလဲဆိုတော့ဝမ်းနေတယ်ဒါပေမဲ့ရသွားတဲ့ကလေးတွေအတွက်လည်းကျင်းတယ်လေကလေးတိုင်းကကြိုးစားလာကြတာဒီပဲလေကျင်းနေပါရဲ့ဒီနည်းလို့သူကြိုးစားတဲ့အခါမှာလေဒီကိုကြိုးစားခဲ့တာပေါ့နော်ဟုတ်ရတယ်ဟုတ်ပါနော်ကျင်းနေပါရဲ့ရှင်ဘာစုရတာကိုအကောင်းဆုံးကြိုးစားတဲ့အကောင်းဆုံးဆုမဟီတာမျိုးထက်ဖြစ်ပါရဲ့ရှင်သမီးကတော့အမတ်တေဓမ္မစကူမကွေးစာပေဌာနကမကွေးတိုင်းဒေသကြီးကိုစားပြုလာပြိုင်တာပါရှင်သမီးမိမိကတော့ဒေါ်ဝီဖြူတတ်မယ်ဖြစ်ပါရဲ့ရှင်အဲ့ဒါကတော့ဒီသုတဆိုလေဗုဒ္ဓဝေးစာပြိုင်ကြတဲ့ဒီမြို့နယ်တိုင်းစီစီတရားနဲ့ဒီတိုင်းပထမရပြီးတော့ဘူရရဲဆိုတော့ကိုယ်တိုင်အကောင်းဆုံးကြိုးစားပြီးတော့လာပြပြတာပါရှင်ဟုတ်အရင်ကသမီးကဒီဗုဒ္ဓသာသနာအကြောင်းကြီးလေ့လာတာစာဖတ်ရတာကိုဝါသနာပါပါရဲ့ရှင့်အဲအကြောင်းမို့လို့ဒီတုဒ္ဒဆုံနေမှာဆိုရင်ဒီဗုဒ္ဓဝင်စာပေတာမကပုံမြင်နေတာမကပဲသမီးတို့အဘိဓမ္မာတရားထိုင်နေတွေဘူးတုဒ္ဒရစရာအများကြီးတွေ့ရပါရဲ့ရှင့်ဒါကြောင့်မို့ဒီပြိုင်ပွဲလေးကိုလည်းဆက်လက်ပြိုင်ပြတာပါရှင့်ဒါပထမဆုံးပြိုင်မှုရပါရှင့်ဟုတ်အဲ့ဒါတော့မျိုးနယ်အစင်စပြိုင်ကြရပေါ့နော်သူတို့ဘိုးကပေးတဲ့အတိုင်းသူတို့ပြထန်းစာစာအုပ်တွေလေ့ကျင့်ရမယ့်ဟာတွေဒါအကိုဆရာသမားတွေသင်ကြားပေးတဲ့အတိုင်းပြဝကိုယ်တိုင်အကောင်းဆုံးကြိုးစားပြီးကြက်မဲ့လေ့လာခဲ့ပါရဲ့ရှင့်ဒီတနေ့ခုံလုံးချက်တွေပြီးရခဏနားလိုက်ချက်လိုက်ဒီလိုနားလိုက်ချက်လိုက်ပဲတနေ့စာတနေ့ကြက်အောင်အကောင်းဆုံးကြိုးစားပြီးတော့ကြက်မဲ့တာပါရှင့်မေကတော့ဒီသားသမီးဆိုတာကိုယ်တိုင်ကြိုးစားခြင်းလေးရှိမှာလေမေတွေတိုက်တွန်းနိုင်လဲကြိုးစားခြင်းမှာကြိုးစားဘောလို့သူကကြာသူကိုယ်တိုင်လည်းလိုချင်လေးရှိပါတယ်သူကိုယ်တိုင်ကလည်းကြိုးစားခြင်းလေးရှိတယ်ကြိုးစားကိုပြောစရာလည်းမလိုဆိုတော့တနေ့စာတနေ့ကြိုးစားရပါဘူးအဒီကတော့သမီးကတော့အကောင်းဆုံးပြိုင်မယ်အကောင်းဆုံးကြိုးစားမယ်ကိုရရဲ့စုကကိုတက်အကောင်းဆုံးစုဆိုပြီးတော့ပဲလာပြိုင်ဖြစ်တာပါရှင့်ဝမ်းနဲ့ဝမ်းသာပေါ့နော်တငယ်ချင်းဒီတမျိုးရှမ်းပြည်ရတငယ်ချင်းပထမရတဲ့တငယ်ချင်းတက်လဲဝမ်းသာတယ်ဘာဖြစ်ဖြစ်ကိုတမတ်နဲ့ဒီဒုတိယဆုရသွားရဲဆိုရင်လည်းနည်းနည်းတော့ဝမ်းနေမိတယ်ဒါပေမဲ့ပါတုဒရရဲဆိုတော့အရန်ကိုပျော်မိပါရဲ့ရှင့်အများကြီးတော့ပြင်ဆင်ထားရပေါ့နော်ကိုအကောင်းဆုံးလည်းမျှော်မှန်းခဲ့တယ်ကိုကသာသူပြင်းပြင်းမမှန်းလေးစူးစမ်းခဲ့တာကြောင့်မလို့နည်းနည်းဝဲနေမိပါရဲ့ရှေ့ဒါပေမဲ့ရှမ်းပြည်ကတငယ်ချင်းအတွက်ကို
အတွက်လည်းဂုဏ်နဲ့ယူသလိုပြောလဲပြောပါရဲ့ရှင် ငယ်ချင်းတွေ တငယ်ချင်းအတွက်လည်းဝမ်းသာတယ်ကိုကိုရိုက်ဒီဘူရှင်းမှာဒုတိယဆုဆိုတာလဲဒါကိုအကောင်းဆုံးကြိုးစားခဲ့လို့ရရဲဆိုပြီးတော့လဲဝမ်းသာတယ်ဒါပေမဲ့တမတ်ထင်းလေးဆိုတော့လဲနည်းနည်းတော့ဝမ်းနေမိပါရဲ့ရှင်ဟုတ်တယ်တမတ်သေးဆိုတော့အော်ငါဖေနေများအားနေသွားလဲဘာဖြစ်သူကောင်းဆုံးကြိုးစားလို့နေမှာကိုဒါကိုရနိုင်တဲ့အကောင်းဆုံးကြိုးစားမှုဆိုရဲ့စိတ်ကလေးနဲ့ပဲဖြည့်သိမ့်ပါရဲ့ရှင် ဟောတမတ်ထဲနဲ့တော့ညီမလေးရဲ့ဟိုဘယ်လိုလဲဆိုတော့ဝမ်းတော့ဝမ်းနေတယ်ဒါပေမဲ့ရသွားတဲ့ကလေးတွေအတွက်လည်းကျင်းတတ်တယ်လေကလေးတိုင်းကကြိုးစားလာကြတာဒီပဲလေအဲ့ဒါဆိုတော့လေဟိုကိုသမီးရဲ့တနေရာမှာပေါ့ဆမှုလေးဒါလွဲချော်မှုလေးဆိုကလေးဆိုတာရှိမှာပဲလေအဲ့လိုမျိုးလေးအကြောင်းမလို့တော့နည်းနည်းတမတ်ထဲနဲ့ဆိုတော့အမှတ်ကမများဘူးလေအဲ့ဒါဆိုသူတော့စိတ်မကောင်းမှုအများကြီးကြိုးစားလာဒါပေမဲ့တကယ်တွေးကြည့်လိုက်တော့လေဒါကလေးတိုင်းကြိုးစားလာကြတာလေဘို့အစ်စ်မှရောက်လာရင်ကြိုးစားလာတဲ့ကလေးကြီးပဲဆိုတော့အားလုံးတလည်းဝမ်းသာပါတယ်။ဟာတခြားဆုရည်နဲ့တော့မတူဘူးလေဒါသူကလောကီပညာကျင့်နဲ့တင်လို့မရဘူးပေါ့နော်လောကုတ္တရာမှာလည်းကလေးကထူးချွန်မှုလို့သေးရဲ့ပေါ့ရှင်အဲ့ဒါဆိုတော့ဒီလောကုတ္တရာမှာလည်းအခုကလေးလေးကဒီဘဟုအဆင့်ထိအောင်သူ့ကိုယ်သူစူးစမ်းနိုင်တာပဲစိတ်ဝင်စားတာပဲဆိုပြီးပီတိဖြစ်အောင်အမေရတယ်ဒါပေမဲ့လည်းတပတ်တည်းနဲ့က ကျင်းနေပါတယ်သမီးတို့သူစူးစမ်းတဲ့အခါမှာလေဒီလိုကိုစူးစမ်းခဲ့တာပေါ့နော်အဲ့ဟုတ်ရတယ်ဟုတ်ကောနော်အဲ့တော့စိတ်လုံချတာပေါ့နော်စကြည့်ရတဲ့အချိန်ကနော်ရောက်တဲ့တန်းတဲ့အချိန်ကကိုသမီးတို့လည်းနည်းနည်းမှန်းတာပေါ့နော်အဲ့ဒါဒုတိယနေရာရောက်သွားတာစိတ်တော့မကောင်းဘူးဒါပေမဲ့သမီးရဲ့ကြိုးစားမှုနဲ့သူနဲ့အောင်မြင်မှုတက်တော့ကျင်းနေပါတယ်ပေါ့နော် အဲ့လိုတော့တားရောစိတ်မလုံရှားဘူးရှင့်ကိုကိုတော့ဒီဖျားစာလေးရောစိတ်ထဲမှာရောပြီးတော့ကိုဒီခန္ဓာဒီအေးစစ်စစ်နေအောင်အဲ့လိုစိတ်တက်တာအောင်ပေါ့နော်ဘာစုရလာတာယူမဲဘာဖြစ်ငါအကောင်းဆုံးကြိုးစားခဲ့ငါဒီစီတီရောက်လာတာငါကျင်းတဲ့ဆိုစိတ်ကလေးနဲ့ပဲဖြည့်သိထားပါရဲ့ရှင့်အဲ့လိုတော့တေချာမသိဘူးရှင့်ဒီကိုကတော့ခန္ဓာတစ်ခုစီမှာပေါ့နော်ပြန်ရတဲ့ဒီ၈ပိုင်းလုံးမှာတော့ကိုတက်နိုင်တဲ့လောက်ကိုအကောင်းဆုံးကြိုးစားရပဲဒါသူ့ဘက်မှာလည်းအားသာချက်အနေငယ်ရှိကောင်းရှိနိုင်တယ်ကိုဘက်ကအားနေသွားတာလည်းဖြစ်နိုင်တာဖြစ်တဲ့အတွက်ဘာဖြစ်ဖြစ်ကိုအားနေမှုကိုဖြည့်မယ်တငယ်ချင်းတွေလည်းဝမ်းသာမယ်ဆိုတဲ့စိတ်လေးပဲဖြစ်ပါရဲ့ရှင့်ကျင်းနေပါရဲ့ရှင့်ဘာစုရရဒါကိုအကောင်းဆုံးကြိုးစားရအကောင်းဆုံးစုလို့ပဲတတ်မှတ်ပါရဲ့ရှင့်အဲ့လိုတော့စဉ်းတော့စဉ်းစားတော့ပေါ့နော်ဒီချာတော့မသိသေးပါဘူးရှင်ချာပြိုင်ပွဲလည်းပြိုင်ပွဲစီနေရှိသေးရောလေရှင်နောက်နှစ် grade နဲ့အစိုးရစေးလေးရှိရပြီးရင်ကျောင်းဒီလောကီဘက်မှာလည်းဟိုပြိုင်ပွဲအများကြီးလူကြီးချုံတို့ဘာလို့လဲရှိသေးအဲ့ဒါတွေအတွက်လည်းစဉ်းစားအောင်မှဖြစ်တဲ့ဒီတုတ္တဆောင်တွေအတွက်ကတော့နောက်မှပဲစဉ်းစားအောင်မယ်ရှင်ဖေဖေနဲ့မေမေကိုပေါ့နော်သမီးကတော့အကောင်းဆုံးကြိုးစားခဲ့တယ်ဖေဖေမေမေတို့ဒီဂုံမဲလို့လေးမျောလင့်နေပြီးတော့ဖေဖေမေမေတို့ကသမီးကိုဒီပြိုင်ပွဲကာလပတ်လို့ဘေးပြိုင်ပွဲဝေးပြိုင်တုတ္တဆောင်နေမဟုတ်ဘူးဘယ်စာပဲလို့ဘေးပြိုင်ပွဲဝေးပြိုင်အမြဲတမ်းအဘက်ဘက်ကနေလိုအပ်သမျှကိုကျမ်းမာရေးပညာရေးစောက်စားတဲ့စတာတွေအကုန်လုံးပံ့ပိုးပေးရပေါ့နော်ပြီးတော့ကိုသမီးလေးကိုအမြဲတမ်းဂုဏ်ယူပေးနေတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ပထမဆုံးကတော့ကိုတိုင်းအတွက်ကောကိုเจ้าအတွက်ကောကိုမိဘအတွက်ကောပြီးရှင်တာပဲလေဘာဖြစ်ဘာစုရရဖေဖေမေမေတို့ပြောမယ်လို့လည်းမျှော်လင့်ပါတယ်ဒါသမီးအကောင်းဆုံးကြိုးစားရဲဆိုတာကိုလည်းပြောပြချင်တာရှင် သမီးမင်္ဂလာပါ မင်္ဂလာပါရှင် ဟိုကဲသမီးမိတ်ဆက်လက်ပါအောင်နာမည်လေးတီဗီသားဖြစ်နေတယ် သမီးနာမည်မဟိတာမျိုးဖြစ်ပါရဲ့ရှင်ဒီရဲသမအကျဉ်းများမြန်မာနိုင်ငံလုံးဆိုင်ရာတုဒ္ဒဆောင်လင်ဗုဒ္ဓဝေပြုစုပူဇော်ပွဲဘဟုဒုတိယဆုရှင်ပါရှင် ဟိုပြီးတော့သမီးကိုတချို့ကလည်းဟွာပြကြတယ်ဟွာပေါ့နော်ဟိုအင်္ဂလိပ်စာစာရေးမှာဟောသမီးဘယ်လောက်ထိရောက်ခဲ့တော့ပြောပြလိုက်ပါဦး အင်္ဂလိပ်စာစွမ်းရတော့သမီးနှစ်တိုင်းပြန်ဖြစ်ပါရဲ့ရှင် grade 5ကနေစပြီးတော့grade 5မှာတော့သမီးဘဟုထိတတိယဆုရခဲ့ပါရဲ့ရှင် grade 6မှာတော့တိုင်းပထမပါရှင် grade 7မှာတိုင်းဒုတိယဆုရခဲ့ပါ ပြီးတော့တစ်ချက်ပြောမယ်ဟိုကြပြားလေးကဆက်တာရှိတယ်ဟုတ်လားကြပြားလေးမနေ့ကဟိုပေါ့စောင်းထုတ်မထားမနဲ့ကိုပိုင်ဆက်ထားတဲ့ကြပြားရောဘယ်လောက်ရှိတော့ အဲ့လိုကလည်းအပုတ်30 40လောက်တော့ရှိမယ်ရှင်ပြိုင်ပွဲတွေရောကိုယ်တိုင်ဆက်တာရောပါပါ အခုစောင်းထုတ်ဟိုရန်ကုန်ကစောင်းထုတ်ဝင်ရင်းနဲ့ခုနပြောလို့ပေါ့နော်အဲ့လိုစာပေဌာနကနေဦးတို့ကမ်းလာတဲ့သမီးကြပြားလေးတွေကိုပေါ့နော်သူပေါင်းပြီးတော့မှစာအုပ်ကလေးတွေထုတ်ချင်ပါတယ်တဲ့ဆိုတော့အဲ့ဒါလေးသမီးကြပြားစုထားလေးရှိရမလား ဟုတ်ကဲ့ရှိတယ်ရှင် လက်တော်ထဲမှာရှိရလား ဟုတ်စောင်းတီရဲမှာပြန်တော့ရှာပြန်ရှာမှာပေါ့အဲ့ဒါလေးစုထားလိုက်အောင်နော်သူကအဲ့ရန်ကုန်တယောက်ကဆက်တယ်လာအဲ့ဒါလေးဒီပြန်ပြီးတော့
ဟိုသမီးစကားလေးစုပြီးတော့မှထုတ်ဝေခြင်းပါတယ်တဲ့ပြီးတော့ဟိုပေါ့ထိုက်တဲ့စာမှုကားတဲ့သမီးကိုချင်းမြပါမယ်တဲ့ဆိုတော့အခုကြောက်ကကန့်လန့်ထားတယ်အဖေကတော့ပြောထားတယ်နော် ဟုတ်ကဲ့ပါ ဒါကတော့မနေ့ကအခုလိုလာဖို့ကြိုးစားတယ်လူပေးဖို့ကြိုးစားပြီးနဲ့မိုးရတာရဲ့သမီးကကျူရှင်းကမိုးရတော့မပြန်ရတာနဲ့ဆိုတော့ဟိုဒီအိတ်ချတာပြီးတော့ပြန်သွားရတာမလွတ်လိုက်အောင်နော်ဒါအခုကဒါမနေ့ကမွေးနေ့ရှင်ဒါတရားလေးတွေတရားဒီဂုံပြူငွေလေးတွေကသမီးတို့ပူတို့ဟိုမှာရန်ကုန်ပြန်လာပြီးတော့မှဒီဂုံပြူလှည့်လည်ပွဲပေါ့နော်ကျိုးစိုးပွဲနောက်ပိုင်းမှာလှူထားပေးတဲ့ဟိုကဂုံပြူပေးထားတဲ့စုငွေလေးပေါ့နော်ဒါဥပစုပြီးတော့မှအခုမှလာလှူတာပါဒါကမနေ့ကကြာတော့မနေ့ကအကြိုက်ဆိုပြီးတော့မူကလှူဖို့မနေ့ကဒါဟိုမွေးနေ့ရှင်လေးပေါ့နော်မတ်စုနဲ့ဝင်းခေါ်လုံးတဲ့ဂျပန်နိုင်ငံကနေပါမွေးနေ့ကုသိုလ်ဖြစ်သမီးကို9000ကျပ်ဒါဂုံပြူထားတယ်ဒါလေးလက်ခံပြနော်နောက်တစ်ခုကဒေါက်ခင်ဝင်းမှာတဲ့ဆိုင်ပြီလား ဟုတ်သိပါရဲ့ရှင် ဒီဟိုသူခိတာလန်နော်ဒေါက်ခင်ဝင်းစမှာတဲ့ဆိုင်ကနေမှာသမီးလေးကိုတသိန်းနော်ဂုံပြူပါဆိုတာတသိန်းနော်နောက်တစ်ခါကရွှေဆဲဆရာတော်တဲ့ရမဲတင်းမျိုးကနေမှသမီးကိုလည်းဆုချတယ်ဟိုတတိယဆုရှင်ကိုလည်းသူဆုချဖို့အတွက်ဘောလှမ်းပြီးတော့မှစုံစမ်းမြောင်သူကခေါ်တာပါတော့ပြလိုက်တယ်ရွှေဆဲဆရာတော်ရမဲတင်းကနေမှဆရာတော်ကတသိန်းနော်နောက်တစ်ခါအိုးထင်းကြီးဓမ္မစကူဆရာတော်ပဲပုညမျိုးကအိုးထင်းသူကဓမ္မစကူဆရာတော်ပဲဦးမိုးတို့လူနေကြဒါအိုးထင်းဓမ္မဆရာတော်ကနေမှတသိန်းဆိုတော့ဒါကပြုံးမှုရှင်ပေါ့နော်ပြုံးမှုရှင်တစ်တော့အကောင့်ပိုင်ရှင်အမအနေမှသမီးလေးကိုလိုင်းဝမှာမြင်လို့ဂုံပြူပြပါအောင်ဆိုပြီးတော့တသိန်းအလုံးပေါင်းဒါ၄သိန်းခွဲပေါ့နော်၄သိန်းခွဲဘုရားဒါစုပြီးတော့မှဂုံပြူပြတာဖြစ်ပါတယ်အခုဆိုရှင်မလိုက်ဒါဟိုကျွန်တော်တို့သမီးလေးကိုဒါမနေ့ရတဲ့ကူပြန်ပြီးဂုံပြူပါပဲဒါမနေ့ကမိုးရွာပြီးတော့ရာသီဥတုကြောင့်မလူပေးရဖြစ်တဲ့အတွက်မွန်းနေရှင်လည်းနားလည်းပေးပါဒီနေ့မှလူပေးရတာဖြစ်တဲ့အတွက်နော်အားလုံးလူပေးခဲ့ပါပြီအဲ့တော့အခုဆိုဟိုဂုံပြူပေးကြတဲ့ဆရာတော်ဘုရားများနဲ့နော်လူပုဂ္ဂိုလ်များမွန်းနေရှင်များကိုကျေးဇူးတင်ပါတယ်အထူးပဲကျေးဇူးတင်ပါကျွန်တော်တို့ဂုံပြူပေးခဲ့ပါခင်ဗျာတပည့်လည်းကျေးဇူးတင်ကြပါဦးပါ ကျေးဇူးများတင်ပါတယ်ရှင်တမီးကိုဖဖကအားပေးပြီးတော့ချီးမြှင့်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ် ကျေးဇူး ရှင် ပါတယ်ရှင်